ไอ้เนี่ย
ကျွန်တော်ကြီးတို့ပိုက်ရတာကမီးလို့ခေါ်တယ်အခုကျတော့အမျိုးသမီးကြီးကသမီးမိုးတော့ဘယ်လိုဝင်စကားလုံးကြီးဝင်တယ်စကားလုံးကြီးဝင်တာတော့အောက်ကခွဲတာနဲ့ဟိုတင်းတင်းလေးလမ်းသွားတော့လူလူတော့တော်လို့မရဘူးလမ်းသွားတယ်စကားတော့တော့တယ်အဲတကယ်လို့ပြေးရလောရတာကျွန်တော်ကြီးတို့သမီးကမားကျွန်တော်ပြေးရလောရတာအဲကားဝင်လို့ရတယ်ဘွဲ့သွားကားဝင်လို့ရတယ်အခု ပြရလို့ရတယ်မလို့အကဲရေးပွဲလိုက်ခဲ့လို့အဲ့ဒါကြီးတယ်အဲ့ဒါကျစနစ်ကွာလားမင်းအဲ့ဒါသွားမပြောနဲ့အခုခင်မိကလေးတွေဟိုတုန်းလည်းမတူဘူးဟိုတုန်းကလည်းလို့ရှိရင်ဒါခမေဆိုလို့ရှိရင်ဒီလိုဒီလိုပတ်ပြီးတော့အရှင်းကြီးတွေဝဲရတာဟောအခုခင်ကမင်းသိလွယ်တာဗျဟောအဝိတ္တိလျှော်ထားလို့မချောက်ရင်မင်းဝိစီယံမလို့တော့ဘူးခေါင်းဆုပ်ကိုဒီလိုစွတ်ချရတာလို့ခုနကတော့မတယောက်တွေ့တယ်ခေါင်း
ကိုကိနေဘာလို့ဒီလိုကိုတော့ကျွန်တော်ငယ်တော့တင်ရတဲ့ဟိုကဖျားလေးစားလေးကိုကျွန်တော်တို့ဒီစနော်လည်းကြာကျွန်တော်တို့ပန်းနေလာတာဘယ်လိုလဲဗျာကိုလည်းကျွန်တော်ငယ်တော့တင်ရကိုစားတာပန်းလေးများပွင့်တော်မီဖူးတယ်ဝင်းလို့ကြီးနေကြီးမှာရွှေတော့ငါတို့စားတင်ရအောင်ငါတို့တင်ရတာကျွန်တော်တို့ငယ်ရတယ်အဲ့ဒီကဖျားလေးကိုကျွန်တော်တို့လူစနော်လည်းကြာကျွန်တော်တို့ပန်းနေလာတာကြီးစရာလေးခုံလေးများကျုပ်ပဲ့သည်မူးရင်ယူလာသည်ရန်ကုန်ွေအလွန်တော့ငါတို့စားတင်ရောင်းအခုပြန်ဖြစ်တာလားဖြစ်နေတယ်လားအဲ့ဒီကကြားလေးတဲ့ဟိုတို့မမီနဲ့တို့ပဲကြပြာပေါကောင်းတယ်ဗျာတို့ပဲတို့မမီပြောတော့ပါတို့မီမီကလေးမွေးစီစေယုံဒီကတိရှာမရပေတို့မီမီညာလေးဖားတယ်လူညာလို့ပါငယ်စဉ်ခါပြစီကံပြစုံနာတတ်ပေတို့မီမီဘုရားရိုက်ကေကျမ်းမာဟိုကြီးဆီယမောင်စင်းအကျွေးဝေရလေတို့မီမီတို့မှာပါဟောကောင်းနှလုံးကြီးရဲ့ဟင်းနဲ့ချက်ချဲလိုက်တွက်နေတို့မိမိတို့ဖီဖီကလည်းကောင်းလာတယ်တို့ဖီဖီအိမ်ကမရမင်းရလုံးချင်းအပြစ်မြင်တတ်ဖေတို့ဖီဖီငါညဆောင်ပြောနေလားမလဲလက်တော်ဤပြင်ပြင်မဆောင်ခွန်ကြောင်တတ်ဖေတို့ဖီဖီငါဆောင်ပြောတာခင်ဗျာဒီရစင်းကြီးနေတိုင်းဝင်ညစဉ်ချနေတို့ဖီဖီကျမ်းမာရေးပါသားရဲ့အစိုးတော်မလေးပန်းယူပြီးလေးစားလောက်ဖီတို့ဖီဖီကျမ်းမာရေးပါသားရဲ့နောက်ဆုံးပဲလည်းကောင်းတာပဲအိမ်မြန်စကြုံလမ်းပေးသူ့ကိုပစိုးဝါကျွနေတို့ဘူးအဲ့ဒါလည်းကျမ်းမာရေးပါသားရဲ့ရှင်းတော့စာရင်ပြောမယ်ဆိုရင်အများကြီးပြောစရာလူရှင်တော်တွေဆိုတော့ဂျေဖာဝင်ရချီဟိုမှာစာရင်ကျွန်တော်အလွတ်ရသေးတယ်ဘယ်ဘာစာရင်ရကိုကာကြီးကစုံးမင်းရီမာရှင်ခါကွေးခရံတီဒါနဲ့ဒီခါငယ်ကနတ်တော်လက်မထောင်းအဲ့ဒါလူရှင်တော်တွေပါစပ်ထဲရောက်တော့ပြောင်းသွားတာကာကြီးကစုံးမင်းရီမာရှင်ရီမာရှင်နဲ့ကစုံးမဲအခုတော့ဈေးနှုန်းတဲခါကွေးခရံတီဒါနဲ့လီဒါနဲ့လီရဲ့ခရံတီရဲ့ဈေးကြီးလိုက်တာပွဲခါငယ်ကနတ်ကောင်လက်မထောင်းလက်မထောင်းနဲ့ကုန်ကနတ်တရုတ်ပြည်ကိုမြန်အကောင်မိတ်သွားတာအေးအကောင်နဲ့တင်းရင်တင်းသလိုကြီးကြီးသလိုသွားလိုက်အဲ့မှာရှင်းတော့စာတယ်အခုပါခလေးနေတင်းလက်စာကျွန်တော်ခုနကဒီအလို့ရတာမင်းနိုင်ငံတော့စာပါရရှင်းတော့ဘယ်ဘယ်ကျွန်တော်အမြဲတမ်းဆိုပြတယ်ပါလေပါစောစောထားတွားတိုက်မြင်နာတင်းအိယာတဲ့အစာစာပြဲအိပြဲထားမြင်နာတင်းပြဲစာပြဲအိပြဲထားပြဲစာပြဲအိဩမင်းအဲ့ဒီနေတာကြောင်းဝေးပါလေးသွားပါဦးလားကွာမသားရဲ့ကြောင်းတော့သွားလို့မင်းကြောင်းဟိုဟာဘူးတောင်းဒီဟာဘူးတောင်းတော့မပြည့်စုံတော့လေဒါတော့ပေးရမှာပေါ့ကွာမင်းလည်းကွာအဲ့တော့ဖေးကြီးတော့မင်းကြီးတော့တနာလို့မတနာနဲ့ကောင်းတဲ့လူပဲရှာပေးရမှာကြောင်းတော့ကွာမင်းလည်းကြောင်းတော့ကြောင်းတက်ပြီးတော့ဘာလို့အောင်ကြောင်းတက်တော့စားတတ်မှာပေါ့ဟာစားရင်တက်ပြီးဘာလို့အောင်ဟောစားတတ်တော့ဘွဲရမှာပေါ့ကွာမင်းလည်းဘွဲရလည်းဘွဲရဘုံကြောင်းတော့ဒီဘုံကြီးဝင်လေရတာဘူးလေပါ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 ဒီရောက်ကွန်ပျူတာပြန်အောင်ဟုတ်တယ်ဒီရောက်ဟိုးတလုံးတော့ဟုတ်ပြီလားခုတော့မီးပြန်ပြက်နေပြန်ဟောတော့ကမေးရဲဖျောင်းနေတဲ့လုပ်တဲ့ကွန်ပျူတာပေါ်လာမှာပေါ့ကမေးဖေးရမေးတော့သနာလို့ဒါကြောင်းတက်တော့ပြန်အိတ်မယ်လို့ဟောကြောင်းတက်ပါလို့ဆိုမှာပဲအဲ့ဒါဒီအကုန်လုံးတက်ပြီ
တာဖနေအောင်ပေါ်လို့အဲ့ဒါတွေအကုန်လုံးတက်ပြီးတော့မဆိုင်ကားနဲ့စားပါတော့ဖြစ်တယ်ကိုဝေးပါလေကြည့်ပြဘုံဘူလာရုအငြိကကလေးပါလေးရလူလေးတတိယပြောလဲမလားရောက်လာတယ်ခုနကသမီးလေးဟောကျွန်တော်ငယ်ချင်းရသမီးဟုတ်ပါတယ်တူမပေါ့ဗျာသူငွေးနေတယ်သွားကြုံတာအဲလိုချင်းမြင်အားပေးတဲ့အတွက်မိသားစုသမီးလေးပညာရေးတုတ်တက်ပါစေကျမ်းမာပါစေချမ်းသာပါစေသူငွေးနေပွဲလေးပေါ့နော်ကလေးလေးကလေးလေးဩသမီးလေးတွေဆိုတော့ကားလေးတွေဆုံးမရတယ်ကျွန်တော်လူစုံတော်တွေရလူဇက်စင်ပေါ်နေပြီးတော့ကျွန်တော်တို့ကကလေးတွေဆုံးမပေးရအတူကိုတော့မမားသေးနဲ့ဟုတ်တယ်တော့ဟိုတော့ခင်ဗျာခုခင်ဗျာမတူတာဟိုတော့ကျွန်တော်တို့တချီဆိုတာတော့ကြည့်ပါလားခုနကခလေးမလေးဆိုတော့ကျွန်တော်တို့ဝင်တာတော့ဆိုတာပါလဲတောင်တော်ရွှေပုတ်ပါပုတ်ပါပုတ်ပါတောင်တော်ဟာနားထဲမှာသဘောကြီးကြားအဲ့ဒီချင်းကော်တာဘလို့ကြားပျောက်သွားသေးတာဘယ်ပျောက်မလို့ကွာတုန်နေနေတာလို့ရှင်ဟုတ်လားအမေနဲ့ရောဒါလေးပျောက်သေးတာဘယ်ပျောက်မလို့လားရှင်အခုဒီပေါ်တဲ့ချင်းဒီဒီနေ့ပေါ်နဲ့ပြန်ပျောက်လို့ဟုတ်ကဲ့ဗျာဘာလဲဟိုတော့ကပေါ်လာတာဗာလဲဖုံးဆက်လိုက်ရမလားငါသမီးရှာထွက်နေပြီဟေးစာချက်နေပြီစာချက်နေပြီကွာဖုံးဆက်တဲ့အရှင်းဆိုတော့ရှာထွက်နေလို့ဖြစ်မှာပေါ့ကဲအခုဘယ်လိုမှဖုံးဆက်ရမှာမဟုတ်တော့တော့ဗာတချင်းနေပေါ်တာဖုံးလိုက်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 ဟုတ်ကဲ့တချင်းနေဗာလေးလည်းဖုံးလိုက်ဖုံးလိုက်တော့ဗာလေးပေါ်လာသေးတယ်ယောဂါယောဂါတဲ့အဲယောဂါဆိုတဲ့တချင်းနေပေါ်ဖို့နေလဲခမောက်ဆောင်တော့တာပဲတချင်းနမိတ်ကောမကောင်းလားတချင်းနေပြောပြတာပါမင်္ဂလာရှိတာတွေဆိုတာမှမင်္ဂလာရှိတာကောင်းပါတယ်မင်္ဂလာရှိစီတယ်မှာအိမ်မှာအိမ်မှာအခုကျွန်တော်တို့သွားဖတ်နေရတယ်ကျွန်တော်သားဆယ်တန်းအဲဆယ်တန်းကြောင်းသားကျွန်တော်နဲ့မတည့်မဟုတ်ဘူးအခုရှိရဘွဲ့လေးထည့်ပြီးတော့3000ကျဆိုထည့်ပြီးဆယ်တန်း3000ကျပါတယ်မတည့်ဘူးလေဘယ်တည့်မလဲမိုးနေတာနဲ့တို့ကကောက်ဖွင့်ပြီးဗါတယ်ဖို့လူတွေကော်ဖီဆိုးဒီလူတွေကော်ဖီဆိုးဗါတို့လည်းကော်ဖီဆိုးလို့တပုတ်တော့ချန်ထားပေးပါဖို့လူတွေကော်ဖီဆိုးဗါတယ်တို့အိုင်တယ်ဟိုမင်းအဲ့လက်ကဘာဖြစ်တာလဲလို့အဖေရတဲ့ဗျာလက်စင်းပေါ်မှာဒီလိုပဲဆိုးနေတာပဲဟိုလူတွေကော်ဖီဆိုးဟိုဘူးဆိုးတဲ့ကောင်တွေကပြုတ်ကြမှာဆိုလို့မားထားတာဟာနားကိုကြီးနေတာပဲမနေ့စောနေ့ကကိုတရားကိုလေးပါလေးကိုကြားကျင်တာပေါ့ဘိုးတို့ကဟိုလူတွေကော်ဖီဆိုးဒီလူတွေကော်ဖီဆိုးအာစိတ်ကြီးတာနဲ့လက်ပိတ်ဆိုင်ထွက်သွားတယ်လက်ပိတ်ဆိုင်လဲလာတာပဲဟိုလူတွေကော်ဖီဆိုးဒီလူတွေကော်ဖီဆိုးငါတို့လည်းစိတ်ကပြက်တာနဲ့မိုးငါးပဲစားတော့ပဲလက်ပိတ်မတော့တော့ဘူးမိုးငါးဆိုင်မိုးငါးတပွဲလို့မှားတာဖွင့်လို့မဖွင့်ဘူးစဘွဲတော့ကောင်းလေးဟာဗကားလေးလက်ပေါ်တင်ပြီးတော့ခလူတေကော်ဖီဆိုဒီလူတေကော်ဖီစိတ်တို့လည်းမစားတော့ဘူးကွာသူထားပြန်သွားအင်းကားလာလည်းပြက်ကူခွေးတကောင်ငါရှိရဖြတ်ပြီးအင်းဒေါသဖြစ်ဖြစ်ငါခွေးခါဖြတ်ကန်တာအင်းဟိုမှာခွေးရတော့တချင်းဆိုသွားတယ်ဘယ်လိုဆိုသွားလဲတေးပြီးစိတ်တချင်းနေဆိုတော့မျိုးလို့ရှိတာပဲကွာချောင်းချောင်းလဲလဲတဲ့ချင်းနဲ့ကြက်ကြက်တဲတဲ့ချင်းနဲ့နှမျိုးရှိတယ်။အားမမကြောက်ဘူးကွာ။ချောင်းချောင်းလဲလဲတဲ့ချင်းမင်းတို့မကြောက်ဘူးလား။ဟုတ်သား။စိန်လိုချင်းစိန်ဖြစ်ရမယ်။အိန်လိုချင်းအိန်ဖြစ်ရမယ်။စိန်လိုချင်းစိန်ဖြစ်တယ်။အိန်လိုချင်းအိန်ဖြစ်တယ်။ဒါချောင်းလဲသွားပြီ။စိန်နဲ့အိန်နဲ့ရတော့ဒါချောင်းလဲတာပေါ့။ချောင်းလဲသွားပြီ။ကြက်ကြက်တဲတဲ့ကြက်ကြက်တဲတဲ့ချင်းပြောပါဦး။အစကယိုယိုနောက်တော့တစ်မျိုးတော့လို့ချင်းပြန်ဆိုပဲဆိုပဲဒီလူခက်တာပြီးငရဲ့ချစ်တဲ့တဲ့ရှင်မတော်ဘူးမောင်ရဲ့ကြက်ကြက်တဲတဲ့ချင်းမတော်ဘူးမောင်ကြီးကြက်ကြက်တဲတယ်ဘောမေးရတာစိုးကြီးကဒီဇယ်စိန်ထားရတယ်အမေကတချင်းဆိုတာမင်းတို့ရှိနေတာဘောကြီးကစင်တချင်းမြင်းတချင်းညက်တချင်းကြက်တချင်းကကိုလိုချားဘူးအမေကားဘူးနဲ့စင်တချင်းဟိုချင်းလားစင်ချင်းမိမိလေးစင်သာနာတော်တော်သွားမီစင်ကြီးကလုံးကြီးကလုံးတော်စစ်ပါလေစင်လည်းပါတယ်ကလုံးလည်းပါတယ်စင်တချင်းမြင်းချင်းရဲ့ပေါ်ကြီးမြင်းချင်းရဲ့ရွှေဘုံမြင်းရဲ့လေးဘာသာစားတဲ့ကြီးနေလေးအဲ့ဒါမြင်းချင်းညက်တချင်းဟေးအိုးအိုးအိုးမြင်းရဲ့လေးပြင်းပြင်းညူရဲ့လမ်းရဲ့ကလေးရေတကောင်နဲ့အပေါ်ပါအိုးပါတော့ကောင်နဲ့ဘာကြက်ပါလဲအခုလေကြက်တချင်းတည်အဲ့ဒါလေးမနေ့ကတွေ့ရဲ့သူနဲ့ဒီကနေ့တွေ့တဲ့သူမတူပါဘူးလေကြက်တချင်းမနေ့ကတွေ့တယ်လို့ပဲဒီနေ့တွေ့တယ်လို့မပြောပါဘူးကြက်တချင်းအမေကစိုးရိမ်တဲ့ဒီစဲစိန်ထားရတယ်ဟုတ်ကဲ့ကြက်တချင်းဆိုတော့နားထောင်လဲကျွန်တော်ကြက်တချင်းဆိုတော့ဟိုတချင်းများဆိုမလားလို့ကြက်တချင်းကဟိုတချင်းမှာခီးပန်းနိုင်မယောင်မချင်းတယောက်ချင်းတယောက်တဲ့ဟုတ်ကဲ့တယောက်ချင်းတယောက်ချင်းတယောက်တဲ့ဒီစဲမှမစိတ်ဘူးဒီလိုက်ဘာဒီလိုက်တချင်းကအဆိုပါရမျိုးလို့ရှိတယ်ဟုတ်တယ်အရာရာလေးဆိုရင်ချင်းကြီးက
မင်းကလေးဆိုတယ်ရှင်ရှင်အဲ့ဒါကဘုဟုသုတပြောပြတယ်မှာအဲ့ဘုဟုသုတပြောမှာဆိုယောက်ျားလေးဆိုတယ်ရှင်ဟုတ်မင်းလေးမဆိုတဲ့မရှင်ရှင်လေးဘယ်သချင်းတော့ဗျာဩတားမြန်ဆိုဆိုသွားတယ်အေးအေးတော့ဝေမာရာမာရာဒီကျမာမာရာမာရာဆူရီဘွားတန်းတန်းမိတယ်ဒါတန်းမြန်ဆိုဆိုသွားတာအာမေစုဟလိုက်ဆိုတယ်လုံးဝမာရမာရဒီစီမာမာမာရဆူရင်ဘဝတန်းတမိတယ်ဘာမှဆူရင်မူကြလည်းမလို့တန်းတပြန်လည်းမလို့ဒါမဲ့အမရပြီးတာမင်းအဲ့ဒါဒီဇိုင်းမှမစိမ့်ပဲနဲ့ဟုတ်ဘာပြောတော့ရီးသားဟုတ်ပြီရီးသားပြောတာမှာဘာလို့ချောက်ပြောတယ်ပြန်အရသူမင်းကလေးဆိုတဲ့သချင်းကိုယောက်ျားလေးဆိုလို့နားတော်မကောင်းတော့ဘူးသချင်းရှိတော့မာလေကော်နီဆိုတာကိုတင့်နေဆုံးတော့ပြန်စဉ်းစားသေးတယ်အာလုံးကိုပြတ်သွားအောင်ဒီဖြတ်ချင်းဖြတ်ဓာမမွေရင်မင်းငါကိုဖြတ်တင့်နေတော့ဗာရှိကောင်းလို့ဆိုတော့ငါမကရည်ပြီပါကောင်းသွားတာဟာကော်နီကလည်းအဲ့လိုဆိုတော့တင့်တင့်တို့နဲ့ကော်နီဆိုတော့တင့်တယ်လေယောက်ျားလေးဆိုကြည့်လားဘဝပြက်ပေါ့အာလုံးကိုပြတ်သွားအောင်ဒီဖြတ်ချင်းဖြတ်ဓာမမွေရင်မင်းငါကိုဖြတ်သွားတော့ကျန်တော့ဒီကောင်ကမပေးရခဏဘယ်လိုပြောငါကြည့်ဟာမရှိတော့တုံနေတဲ့သူနမိတ်ကောင်းအတိတ်ကောင်းဟုတ်တယ်ဩတော့ကျွန်တော်တို့ငငယ်တော့ကျွန်တော်တို့ငငယ်တော့ဆို6နှစ်9နှစ်သားရေတော့တချင်းတစ်ပုတ်ပေါ်လာဝိုင်းကြီးပန်းပါကာလုတ်ကုန်စဘာတောင်းလို့ဟေးဝိုင်းကြီးပန်းပါကာလုတ်ကုန်စဘာတောင်းလို့ကုန်တော့ကောင်းတယ်စကားတွေဆိုင်တယ်တော့ငငယ်တော့စကားပုံကြီးတွေဒီလိုမော့အဲ့ဒီလိုမော့ကြည့်တော့ဆန်စည်းလေးတက်တာဆန်တပီပြား80စီ30 35ပြားဟိုပိုက်ခဲလို့ပြောတာတီနာဝေဖြုတ်ဝေစားတော့အောင်ကြည်ကျိုးဆောင်နေလေဟဲ့မြိုင်ဆန်ရှာလာပဲနမေကြီးနမေကောင်းသူရဲ့အဲ့ဒီနမေအတိတ်ကြီးနဲ့လာတာဟိုတချင်းဆိုနမေမကောင်းဘူးအဲ့ဒီချင်းလေဟိုမှာဟိုတချင်းကိုတော်တော်ကြောက်တာကျွန်တော်ကျမနဲ့သူဟာတကယ်ချစ်သူလေးပါပဲပအောင်ကျင်ကိုပြောထားရအောင်ပဲတောင်းတာလုံးအိတ်ခိုင်းထားခြင်းနဲ့တောင်းတာလုံးအိတ်ခိုင်းသူတို့မြောက်ပဲဘာလုပ်မလဲနှလုံးတွက်နေမယ်ထင်တယ်ကျွန်တော်ဟိုတချင်းတော့တော်စိတ်မကောင်းဖြစ်တဲ့တချင်းဟိုတော့ကဆူနာမီရေကြီးတာလေအဲ့ဒါဘရိတ်ကီကြောင့်ဆူနာမီတက်လာတာဘရိတ်ကီကြောင့်ဘရိတ်ကီဆိုမီလို့ဘရိတ်ကီကဟိုဟိုကထွင်းတာပေါ့မခိုင်ရဆိုတော့နောက်ပိုင်းပြောရေရေရေတဲ့နောက်ဆိုရတယ်သူကတော့ရေရေရေမင်းဆိုဆောက်ဆိုးလာဆူနာမီတက်လာတာအလုံးကြီးနဲ့တက်လာတာရေကိုဆောက်ဆိုးလို့ရေတက်လာတာဟာဒါဆိုရင်ငါတို့တွေအကုန်လုံးဟိုဟာဆောက်ဆိုးပါဘယ်ဟာဆောက်ဆိုးမိမိမိဘာဖြစ်လို့အဲ့လိုဆောက်ဆိုးမမိမှန်ပါဘောဟဲ့ဝဲမိမိမိဆိုမိမှန်မယ်ဟာမိဆိုတော့တတိယရယ်ကွာအဖေပွင့်လင်းရာကြီးရောက်တော့မှာလေပွင့်လင်းရာကြီးရောက်တော့မှာဆိုတော့တို့ကိုသိန်းဆောင်တို့ကိုထိုးရွှေတို့ဆိုတာအဲ့ဒါဂန္ဓဝေသချင်းတွေဗျာရှင်သူငါ့ဘာလဲမဟာမတန်ဆုံးဝါလာတာမညာမနာဘလို့မမထောင်냐တခိုးတပြက်နဲ့ဆိုးတယ်ရန်သူဟာဤသူတို့မြေမရန်သူတို့ထုံးကယူဆိုင်ပါအခုတိတ်ဆောင်ဆိုးသွားတာတိတ်ကောင်ကမင်းတို့တတိပေးတာဒါမှမဟုတ်အခုမင်းအတွက်ဆိုးရင်ရှာအကြောင်းရှိတော့ဘူးဘာဖြစ်လို့လဲဟာမင်းသက်ဌာနမှာအမေရင်ရင်ရောက်နေပြီမင်းကဦးတီးထားလာမှာအမေရင်ရောက်နေအမေရင်ရဲ့မာစားတော့အမေရင်ကမီးစားတာလေအမေရင်မီးစားတယ်လေမင်းညာအစင်းလေးဖြစ်သွားရင်အမေရင်ကြွသွားရင်မီးအတွက်စိုးရင်ကြမ်းမရှိတော့ဘူးဘာဖြစ်လို့လဲမီးဆွဲစားပြစ်ပါဘောပါဟောနောက်နေလဲမီးဆွဲစားပလိုက်ပါဘာစိုးရင်ကြမ်းမရှိတော့ဘူးဒါမှမဟုတ်စိတ်မကောင်းဘူးအမေရင်ကအခုတော့အလုပ်ပြုတ်သွားပြီဘာဖြစ်လို့လဲမီးစားတာမောရလို့ပိုက်ကောင်းတွေပါဆွဲစားတာအလုပ်ပြုတ်တာဘုရားရေအခုရေအဲကတ်ပြမယ်တမီးလေးရဲ့ဒီမုံမြတ်တင်ကြီးပါဗျာမုံမြတ်တင်ကြီးလားဟုတ်ပါပြောနေတာဗျာဗျာပြောနေတဲ့ခါပြောနေတော်သေးပါဗျာခေါ်ကြရအောင်ဗျာဟုတ်ပါမယ်ဗျာပမာယနာသားကဖြူဟေးပမာယနာသားကဖြူမတရားမကြအနာကကလူတော့ပါရာရာရာဘူးပါရာရာခေါ်ပါစေမဟုတ်ရလေအချိန်ညာနေတယ်ဒီနေ့ဒီနေ့နေရာရိုက်ပါဘာလဲလက်ပတ်ပေးတော့လေဘယ်လက်ကောင်လုံးမပေါင်းရှင်းခါငါခေါ်မငါခေါ်ရခေါင်ကြီးအောင်ဝင်နမနမတဲ့ရခေါင်ကြီးအောင်ဝင်နမနမတဲ့မောင်ကြီးအရောက်ွယ်ခဏခဏအလေလာတော့တောင်ကြီးမောင်မေရှာလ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 ာမြေမမလိမ့်မွယ်ဟာခိုင်တာခိုင်တာွယ်ပြေစာခေါ်လဲမှာကိုမွေအခုကပ်မဲ့ကောင်ကလေးကအပြိုလူအခုကပ်မဲ့ကောင်ကလေးကအပြိုလူအကိုတကယ်ရှိတော့တငယ်ချင်းတို့ရေဟိုးဟိုးဟိုးရေကိုကြိုက်ဆုံးတော့ရဲ့ကလေးပါပြည်ရဲ့ကြာရဲ့ဗီဒီယိုလေးကကြော်ညာပဲလုပ်နေတာပဲကော်မရှင်လေးပါလေးရအောင်မလို့အခေါ်မဲ့
ံတွေလိုမျိုးနဲ့အဝင်လက်ဆံတွေလိုမျိုးနဲ့အတွင်တက်အောင်ချစ်သူမျိုးရအောင်မောင်လေးလိုရေးမလေးလေးကားပေါ်မှာဖီးစိတ်ခံတဲ့လူမျိုးပဲတော့မင်းသမီးကပါဆိုကောင်းကြီးရည်ချောက်ပြောနေမြန်မာတွေအစ်မလို့အညစ်ကလာဗျမြန်မာတွေအစ်မလို့အညစ်ကလာပရိသတ်နဲ့မင်းသမီးလူရှင်တို့နဲ့ကစတမာများနှစ်ဖြာမသွေချစ်အောင်အကိုတို့ရေရာရီရာရီချစ်ဖို့ချစ်ဖို့ရာရာရဲ့ရာရီရာရီချစ်ဖို့ချစ်ဖို့ရာရာရဲ့မင်းပဲကောင်းနေမင်းပဲကောင်းနေမင်းသာကောင်းဆုံးနေတကယ်ပဲမင်းကောင်းလို့ပါမင်းကောင်းနေမင်းလည်းကောင်းနေမင်းတို့ဖြစ်စီစောဒီလည်းကောင်းနေဒီလည်းကောင်းနေဒီဟာမင်းနေတော့ဟာအဲ့ဒါငါကွာမင်းငါတီးနေမင်းငါစမောဝဲမင်းတို့အောင်မရဘူးအောင်မြင်ရအရောတော့ပါပဲကွာ။ကောင်းမင်းတို့ကပါတော့ကြော်ညာလိုက်မင်းတို့မိဘပါတော့ကြော်ညာလိုက်ကြော်ညာတဲ့တော့မင်းကဟာဒီကြော်ညာတအားကြိုက်တာ။ဘယ်နည်းလေးကုန်ပြီပါ။အဲအဲ့ဒီကြော်ညာတော့ကောင်းထားတယ်။ယရနာစုလူကစွေဥနဲ့ဆက်သွယ်ပါရှင်။အဲ့ဒီကြော်ညာလေဟာဒီကြော်ညာမောင်းကောင်းလား။ကောင်းတယ်ပြောပါကြောင်းရပါတယ်ဆိုရဲမင်းပြောရင်လည်းပြောပါမယ်ခင်ပုတ်ပြီးသဘောကျတယ်ကြည့်မျက်နှာဘလို့ထားရမလဲအစင်းကြီးတို့တော့ပြောမလို့ဒါပဲပြောမယ်အရှင်ယူနေလားမျက်နှာမျက်နှာဒုက္ခရောက်နေတာခုတော့ထိထိတည်းတည်းမဟုတ်တော့ပါဘူးကြည့်ပါလိမ့်မအောင်မြို့နေလိမ့်မအောင်ဒီစိုးပဲတုံးတော့တယ်အော်ဆိုအော်ဆိုအမလေးအော်ဆိုမြတ်ဆောင်လေးဒီတော့ဘုကဖီးရအမြုပ်တယ်ခေါ်နေလားအဲ့ဒီလိုမျိုးတော့အဲ့ဒီမှာဘုန်းကြီးကဘုန်းကြီးငါပဲကောင်းမှာလားဘာတဲ့ဒီကြငါဖေးစားပို့နေလားဘုန်းကြီးဟုတ်ကြီးဆောင်ပြီလားအားကုန်နေကြပါလားအားကုန်နေကြပါလားအဲ့ဒီညမကောင်းခုံကျင်ကောင်းလားကိုဘောလေးဒီကမကုန်းနဲ့ဟုတ်ကဲ့ကျွန်တော်မကုန်းနဲ့ပြီယောက်ျားကြီးလိုတဲတဲကောက်ထားလိုက်မကုန်းပါတော့ဘူးကုန်းပါဦးယောက်ျားကြီးလိုကောက်ထားလိုက်ခုမှကျွန်တော်မင်းကလေးကြီးကငါတော်တော်တက်တာတော့ပါတဲတဲကောက်မင်းကလေးကြီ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 းကျွန်တော်နဲ့ကြော်ညာကောင်းတာကျွန်တော်နဲ့ရိုက်မယ်ရှေ့နေနေရောက်လာရှေ့နေရိုက်မယ်လားဒီမိနဲ့အဲ့ဒီကြော်ညာကောင်းဆွဲတော်ကြီးလည်းတော့ဟုတ်ပါဘူးရှေ့တော်ကြီးကြော်ညာတကယ်ကောင်းတာကျွန်တော်ကဒီလိုခေါင်းမောင်းနဲ့ကြာလာလို့ခါကြရင်ဟိုလှမ်းပြီးတော့ဒူးလေးထောက်ပြီးတော့ဖမ်းခိုင်ရင်ဟိုအဝါလေးဟုတ်တယ်ကြာပြီးကြာပြီးဟို1 2 3အေးအဲ့ဒီဟာဗျာရွှေဆိုရင်ဥထုံမှုအထုငုံလိုက်ပါဒူးယုံလိုက်ပါဒူးယုံလိုက်ပါကြော်ညာထဲမှာတော့ဒီကြော်ညာပိုကောင်းတယ်ကွာအားရှိလားအားရှိတော်ဘောအားရှိလားအားရှိတော်ဘောအားရှိရင်အကြာကြီးခံညာနေရှင်နဲ့တက်ခဲတက်ခဲမပြောနဲ့ဖျောင်းနေတဲ့တော့မကြည့်တော့အဲ့ဒီကြောင်ကောင်းဘယ်ကြောင်ကောင်းတော်ကောင်းရဲ့ဘယ်ကောင်းကြောင်ဟာငါလက်ကြပြီကာဒီရဲ့ကောင်းမှုတွေလက်ကောင်းတွေဟိုလေညာညာဟုတ်ကဲ့အဲ့ဒီကြောင့်ညာအကြောင်းညာလာနေရထုခဲ့တော့ရကြောင်းညာလည်းမဟိုကြောင်းညာကောင်းတယ်ဇော်ဦးဗျာမြမတန်းကြီးကြောင်းညာထားတာဘာပဲပြောပြောစိတ်ချရအောင်ရဲကိုမျက်နှာလှုပ်ပါရဲကိုမျက်နှာလှုပ်ပါလီလိုချင်လို့ပေါ့အဲ့ဒီကြောင်ရကောင်းဘူးဘာကြောင်ရကောင်းတယ်ဘာလို့ဘာရင်ညာရဲ့ဗာရမီ
ကျွန်တော်တို့အရင်ကကြတာအရင်ကကြတဲ့ခါကျတော့အရင်မင်းသမီးကကျွန်တော်တို့ဟိုတည့်ရနေမှာကျွန်တော်တို့အညင်ရကြမယ်ရွှေသစင်အညင်အော်ဒီကလေးပါလေးပါလေးပါကမယ်ကလေးလေးအစင်ပြေအောင်ဆိုပြီးတော့သူ့ဆက်ကလေးနဲ့သူပေါ့ဟုတ်ပါတယ်ခင်ဗျာကလေးကပါရအောင်ကျွန်တော်တို့ကလည်းရွှေနှောင်းလေးအတွက်တော့ပံ့ပိုးပေးတာပေါ့တည့်ရနေမှာစရဲမှာသူကကုတ္တကမှာကုတ္တကမှာသူတို့ရှင်းလေးနေပေါ့မြစ်တာပေါ်လေးငွေ
ာလေအဲ့ဒီမင်းသမီးလေးရဲ့သစင်းရဲ့တရက်နေမှာစပြီးရိုက်မှာအဲအဲ့ဒါပြီးတော့အခြားသောလူပိတာရှင်များနဲ့လူရိုက်မယ်လို့ပြောတဲ့ရွှေကြီးကိုကနေပြီးတော့ကဲဒီမင်းသမီးလေးပွဲထုတ်ပေးပါဟုတ်ပါဟုတ်ကဲ့အဲ့တော့အစက်လည်းခေါ်ပေးသမဘူးဟာကာပတ်သမလို့ပါကြီးတယ်ကွာဆက်လက်ကပဲအတားကင်စနာခိုင်းရင်ငါးပိစာကောင်းကြီးချီဆွေချောချောဗရဏီခီလို့ဆိုတော့ပါတယ်ပြို့တော်နှမတေးဆန်တယ်ယွာသစိန်ကက်ဆက်ရင်ဖေးမလိုပေးပါခင်ဗျာThank you.
ကားပြောနေပြီ။အမေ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 ။ဘေးကောင်းမလေးဘာလို့ကြည့်နေလဲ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 ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဘာလို့ကြည့်နေလဲဘာလို့ကြည့်နေလဲ။ကောင်းမလေးဆိုရင်ကောင်းမလေးကိုကြိုက်တယ်ဆိုရင်ကာရမောနေတယ်မေအမောကြီးရေလေးပါလေခတ်တယ်လေပါလေရေခတ်တယ်လေပါလေရေခတ်တယ်လေပါလေရေခတ်တယ်လေပါလေဘယ်ရရုံခတ်တယ်လေမရရုံတော့ခတ်တယ်မေရေသာမှုနဲ့ရေသာမှုကရောင်းတာဘယ်ရရုံခတ်တယ်လေရေရုံလည်းကမရောင်းဘူးရေရုံဝင်တော့နေတာသူတော့တော့နေတော့မယ်ဟုတ်တယ်ရေခတ်တယ်မရှိဘူးရေခတ်တယ်ရေကမရှိဘူးရေကမရှိဘူးရေကမရှိဘူးဘာလို့ရေမရှိမှဘာလို့ရေကမရှိဘာလို့ရေကမရှိဘာအဲ့ကောင်မလေးအမေကြီးအဲ့ဒီနဲ့ချင်းမှလို့ဒီကွက်ရှိတယ်အဲ့လို့ဒီကွက်နဲ့ခတ်တယ်လေဘာလို့ဒီကွက်နဲ့ခတ်တယ်လေဘာဒီလို့ဒီကွက်နဲ့ခတ်တယ်လေဘာလားလို့ဒီကွက်ရေခတ်တယ်ဒီကတည်းကလူဒီဝင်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 ကတည်းကကျွတ်ကျွတ်အင်းနဲ့ပေါ်လို့ပြောနေပါကျွတ်ကျွတ်အင်းနဲ့ပေါ်လို့ပြောနေပါကျွတ်ကျွတ်အင်းနဲ့ပေါ်လို့ပြောနေပါကျွတ်ကျွတ်အင်းကြီးနဲ့ဘယ်လိုပေါ်လို့ရမလဲကျွတ်ကျွတ်အင်းကြီးနဲ့ဘယ်လိုပေါ်လို့ရမလဲပေါ်တိုင်းလွယ်ပါတယ်ရှေ့ရတဲ့ဇာကိုင်တော့ကဇာကိုင်တို့ခွာပေါ်ရင်းရလဲဘယ်လိုပါလဲအဲ့ဒီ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 အဲ့ဒကျွန်တော်ကယူခတ်ရမလားမင်းလာတော့ဒီမှာယူခတ်ရမလားကျောင်းသားကယူခတ်ရမလားလက်မတော်ကယူခတ်ရမလားလာတာကယူခတ်ရမလားရန်ကုန်တိုင်းမှာယူတဲ့တလားဖဲကယူတဲ့တလားရောင်းနေရလွန်အရာမင်းကယူတဲ့တလားဒါမှမဟုတ်ကုလကယူတဲ့တလားမူကြီးကယူတဲ့တလားဒီမိကယူတဲ့တလားလက်ချင်းကြီးကယူတဲ့တလားစခိုင်းကယူတဲ့တလားဘာလို့လဲယူတဲ့တလားဒီကယူတဲ့တလားယူတဲ့တလားဒီကျတဲ့အောင်ပြောပါဦးဒီကျတဲ့တော့ဘုရားမဖဲကယူတဲ့တလားဒီကျတဲ့ကိုပြောပါလားခတ်ရမလားမဟုတ်တော့ကချင်းကြီးကယူတဲ့တလားမိကယူတဲ့တလားမမောယူတဲ့တလားဟိုဘင်းကယူတဲ့တလားစခိုင်းကယူတဲ့တလားကြီးကယူတဲ့တလားဒီကခိုင်ပြည်ကယူတဲ့တလားမောင်ကယူတဲ့တလားကျောင်းလေးကကယူတဲ့တလားဆင်းလူကယူတဲ့တလားသားကယူတဲ့တလားဟောပြီးအောက်ရကယူတဲ့တလားမုံပြည်ကယူတဲ့တလားဆင်းလူကယူတဲ့တလားဘယ်ကယူတဲ့တလားတဲ့ယူတဲ့တလားတဲ့ယူပြောအောင်တင်းပြီးဒီမှာလေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ယူတယ်နဲ့ကျေးဇူးတင်ပါတယ်ဘယ်ကယူတဲ့တလားပြောပါဦးယူတဲ့တလားပြောပါဦးဘယ်ကယူတဲ့တလားပြောပါဦးယူတဲ့တလားဟုတ်တာပေါ့ရှမ်းပြည်ကယူတဲ့တလားပရိသတ်တွေဆုံးနေပြီတရားပွဲတွေပါလေစပါအောင်ညတရားပွဲရစမယ်ဒါနဲ့မနက်ဖန်မန်ယူဘလို့ပေါက်တော့မန်ယူကတော့မတ်တပ်ပေါက်တာပဲအာဆင်နယ်ကအာဆင်နယ်ကတော့ဘောင်းမီချိုပေါက်တယ်ချယ်ဆီကတော့အေးရယ်ပေါက်ထက်တယ်ချယ်ဆီကတော့ဘောင်းမီတဲနဲ့ပေါက်ထက်တာဒီမှာပဲလို့ညမစုဒီနေ့ဟောဝင်ဇတ်ထုတ်ကြီးကသေချာနတ်တောင်ကြီးဟိတရားမဟုတ်လိမ့်ကြီးနေတာဟုတ်ချစ်တဲ့မိဘချစ်တတ်တဲ့သားသမီးသားရေမင်းကိုသွားတယ်လို့မတော်ပါမင်းနေလို့သွားလို့မသွားပါနဲ့လို့ပြောတဲ့ချိန်မှာလူပိတ္တကြီးသေချာနာတာဟိတန်းကြံဟဲလေးကအပြင်းထွက်မယ်မိဘကိုလုံကျွေးမယ်ဆိုပြီးသွားမယ်လို့တဲ့ခါကြတော့မိခင်လို့တဲ့သူကတဲ့လေရွှေသွေးရဲ့မင်းမေကိုလည်းသူတကယ်မတနာပါတယ်အေးဇတ်ထုံနမေကိုကကြောင်ခဲလေးဘဝဆုံးရရှာပြီတဲ့ဒုဗိတ္တကြီးတိချာနာတော်ဟိလူဘဝတတန်း20ရှိပိတ္တကြီးဘာလို့ပြန်ပြောပါခင်ဗျာလူဘဝတတန်း20ရှိတယ်ဟိလူဘဝမှာလူဖြစ်ဖို့ဗမာကြီးလေးဥကဆလိုက်တာ
ลูกอ่ะตะตัน20ตะมาไปเลยนะเสียเปลี่ยนไปจ้ะมาเตยไม่ได้สิเนี่ยพะยาตะบี้โหลตริษ่าบวรนี่เนี่ยเอ๊ะดาสรุปนัวบวรอัตตะ20เนี่ยอยู่ไล่นัวบวรอัตตะ20คุยบวรอัตตะ20ฤกษ์บวรอัตตะ20ဆိုပြီးตะตัน80ไปได้ดูบวรเตชานาถองเนาะตะตัน20ปีโหลเตเตรุเลยเปลี่ยนยอ ချင်းကလည်းလို့တက်တန်း30တေးကနေလဲကြောင်မှားလားပါဗျာတပည့်တော်တက်တန်း20တေးတော့မှာဗျာအဲ့နွားတက်20တဲ့ဆိုအသက်40ရုံးလိုက်ကြရတာလူကြီးရုံးလိုက်ကြဟုတ်သလားဟဲ့တက်ချင်ပြီဗျာဟုတ်ဒီအဲ့ရှင်ပြေသူကငှက် အဲ့ဒီလိုနဲ့လူဘဝမှာတက်တန်း40ရောက်တော့ရုံးရတော့နောက်တက်တန်း20ခွေးတက်တန်းမှာကိုယ့်ဘက်ကိုရက်ရတယ်အေးအမိတော့ရောက်ပြီအသက်ကြီးတဲ့ခါကျတော့ဈေးွက်တက်တန်းကြောင်တောင်တောင်နဲ့ဘသူများငါ့ကိုပြောမလဲဘသူများငါ့ကိုကြွေးမလဲနဲ့အဲ့ဒီလိုဖြစ်မှာဆိုလို့မိခင်ကိုလှုပ်ကြွေးမယ်ဆိုပြီးကြောက်ခဲထွက်တော့ตาလူလေးမပြောက်ခဲ ဆက်လန်းလေးကကြောက်ခဲလေးကဆုံးရရှာပြီတဲ့ဘာဇာလန်းလို့ပြည်တယ်ရံပြီးပဲကိုကိုနဲ့မြောင်မှုလဲမမပါဗျာမင်းကလည်းအဲ့ဒီဘုန်းကြီးတရားတွေလာဟောလို့ငါလည်းအဲ့ဒီတရင်ကျွတ်တာနဲ့ငါလည်းဘုန်းကြီးဝိရှင်စီကပေါ့နေတာဘုန်းကြီးဝိရင်ကျွန်တော်အမှုဒါရီကလုပ်ပါဘုန်းကြီးဝိတာတော့ဟုတ်တယ်ဘယ်ခင်ရရှိပါတာဘုန်းကြီးအခုခင်ဗျာဘုန်းကြီးဝိတယ်ဆိုတော့မင်းလည်းအပြောဆိုတတ်မှာမ
ဘာဆွန်လဲဟဲ့အော်တပည့်တော်တူလေးတိပင်ဘွားလိတ်ကြလို့ပါဗျာဒါတော့ဆော့တယ်တေးရင်းစိုးလေးတေးသွားလဲအေးရောပေါ့ကွာမဟုတ်ဘူးလေအဲ့လိုမပြောအဲ့လိုပြောရဆွန်ရမယ်လေဟိုမပြောတယ်လို့မင်းသိပြီပါလို့ပြောတယ်တင်းနေမယ်ဒါအဲ့လိုခလေးလေးကတိပင်ဘွားလိတ်ကြလဲဆိုတော့မြင့်မြတ်ကြတာလားကြိုးပဲသွားသေးသလားကြက်စီးလို့ရရင်ဒါတွေးနေတာလေးထွက်ကုန်သေးလားဆေးုံတင်လဲရတယ်လားတဲဆော့တာပဲကွာမင်းတို့မတားကြဘူးလားရေဟောဒီလိုပြောရမှာအေးဒီလိုလုံးခွနဲ့ပေါ့တော့ပေါ့သွားပြီအဲပြောင်းရင်ဟိုအဆွန်ပင်တာပြောင်းရင်ပြောင်းလို့လည်းပြောရတယ်နော်ရှင်ဗျာလေးပြီးတော့ရေဆုံးသားကြပါဗျာဖဲ့တကပါဆုံးလဲဟဲ့ပြီးတော့နှဝိုးဝဲတူမာလေးအဲ့ဒါမင်္ဂလာဆုံးပါဗျာတော်တော်မြင့်မြတ်ကြသလားကြိုးပဲသွားသေးလားကြက်စီးလို့ရရင်လားဟဲ့ကိုရီတာနေထွက်ကုန်သေးလားချေုပ်တင်လဲရတယ်လားအမလေးမင်းတို့မတားကြဘူးလားကွာဘာလို့ချုပ်ကုန်နေတာလို့မင်းမခုနကတော့အားရပြောဆိုဘူးလေတူမာလေးမင်္ဂလာဆောင်ကြတော့ဩသူတို့ရင်ချစ်ကြိုက်လို့ခိုးရလိုက်တာလားလူကြီးမိဘကကွေးလာတာလားမင်္ဂလာဆောင်တော်တော်စီရဲ့လားလက်ပွက်ဝင်တော်ရရင်လားလက်ဖက်မိဘပြည်ပြည်လေးလေးပဲပေါ့เออดูပြောอ่ะมาอีบอပြန်ပဲအရှင်များဒီပြီးတော့ရွှေဆွမ်းသာကြောက်ပါဗျာဘာဆုံးလဲဒါဆုံးပါဗျာနမာကြီးတည်သွားလို့ပါဗျာသူတို့ရင်ချိတ်တိုက်လို့ခိုးရလိုက်တာလူကြီးတွေကနေပေးသားတာလားဘေးကလာတော့တော်တော်စီးရဲ့လားလက်ဖက်ကိုတော်တော်ရရဲ့လားလက်ဖက်ကပြီးပြီလည်းလည်းပဲပေါ့နမာကြီးကဘလို့ပြီးလာဆောင်ပါလို့ပြောတော့ပါလေနမာကြီးတည်သွားတယ်ဆိုတော့ဩဒီနမာကြီးကခံပြီးတာမျိုးကြီးလို့သိထွက်တာမနေ့ကတော့ငါចောင်းတာမျက်လာစားသေးတယ်ကနာပါတယ်ကျွတ်ကျွတ်ကျော်ဟုတ်ပြီအဲ့လိုမျိုးပြန်ပြန်အရှင်ဘုရားတပည့်တော်ရေဆွမ်းသာကြပါဗျာခက်တကားပါဆုံးလဲဩတပည့်တော်ရဲ့ဘွားအိမ်ဆုံးသွားလို့ပါဗျာဒီနမာကြီးကခံပြီးတာမျိုးကြီးလို့သိထွက်တာမနေ့ကတော့ငါចောင်းတာမျက်လာစားသေးတယ်ကနာပါတယ်ဟုတ်ဘူးလေဘွားရည်ဆိုတော့အဲ့လိုမဟုတ်ဘူးလေဘွားရည်သေးတော့ဘွားရည်သေးတော့ဟောလူကြီးယောဂါလားနာတာရှည်လားတုတ်ကွေးလားငက်ပြားလားမသားမလေးရဲ့ထားတော့ဖယ်ဝဲနေပါလေလုံသေးလားရက်ွက်လူကြီးတွေကြောင်ကြားထားမဟုတ်ဟောဒါကဘယ်လိုဟုတ်ပြီဒါကဟုတ်ပြီကျော်သူကမလိုက်ရှင်ပြရှင်ပြတော်ရင်ဆုံးသာကြပါဗျဘာဆုံးလဲအဲတပည့်တော်နဲ့တတ်မွန်မြင်တဲ့မင်္ဂလာဆုံးပါဗျလူကြီးယောဂါလားနာတာရှည်လားတုတ်ကွေးလားငက်ပြားလားတဲ့ကျော်သူကမလိုက်လေတော့ဖုန်းကြီးတို့ပြောဆိုတော့မင်းတင်လို့တက်သွားပြီမတော်လို့ဖုန်းကြီးဖြစ်တယ်ဆိုရင်ဟေ့ကောင်ငါးမတိလတော့ပေးတယ်မှာငါးမတိလတောင်းတာတော့ကိုမွေမိုးကတောင်းတတ်တယ်ဗျဟုတ်လားဟင်းအဲငါးမတိလလေးကျင်းအောင်အင်းကဲကိုမွေမိုးငါးမတိလတောင်းလိုက်ဩဃာသဩဃာသဩဃာသရပါလို့ဤရှင်ဖျားဘုရားစတရားလည်းတန်ခါဆုံးပြည့်စီကိုတော့တိုးလိုက်တာမင်းတို့တိုးနေတာငါတိုးပါဘောကွာမင်းရှင်ပါငါရှင်ပါကွာ
ငါ့ကိုစိတ်ကြီးအောင်မလုပ်တော့ငါပြန်လုံးလုံးမူလိုက်မှာပဲ။ဘာလို့မဟုတ်ဗျာ။နေပါဦး။နေပါဦးဗျာ။စိုးလေးပြစ်ပြရစို့ဗျာ။ဟုတ်တယ်စိတ်ကမြင့်လာ။ငါဘာဒီလာပေးတာကြင့်ပါတယ်သူကတိုးတိုးတုတ်တုတ်လုပ်ပြန်။ရှေ့ရှေ့တောင်းတော့ပြန်ဒီကတောင်းပါမယ်ဗျာ။ဩဃာသဩဃာသဩဃာသကာယကံဝစီကံမနောကံသဗ္ဗသောတာခန္ဓာင်းသောပြည့်တို့ကိုပြောက်ပါစေခြင်းအကြောင်းကပထမဒုတိယတတိယတစ်ချိန်တစ်ချိန်သုံးချိန်မြောက်အောင်ဖရာယေနတရားနဲ့သံဃာယေနယေနမြတ်သောမိဘဆရာသမားကိုပါများယုတိမြတ်တို့နဲ့ဆုံးမ၏ရှေကိုဦးဆောင်ဖူးမြောမန်းလျှော့ကတော့ပါ၏ရှင်ဗျာ။ဖရာယေနတရားယေနသံဃာယေနယေနမြတ်သောမတို့အားရှိခိုးကြီးဒီယမြလုံးကြီးဒီယပူဇော်ကြီးဒီယပြတော်မူထသောအကျိုးအားကြောင့်လာမဲ့တစောင်းမုံလဆန်းဆလေးရဲ့နေနိဗ္ဗာန်ရောက်စေ။ဘုရားနိဗ္ဗာန်ပို့လားရက်ဆွဲနဲ့ပို့ပါလား။မင်းရအကုသိုလ်တွေများနေတာဝင်။ဟောနောက်ကလိုက်ဆိုဟဲ့အံပါတိအံပါလေတိတရဏိနာတဟတိတရဏိနာတဟယေသတိလံယေသတိလံဓမ္မယာသာဓမ္မယာသာနုခံကတဝါတိလံဒေထတိလံဒေထမေဖန်ဒေမေဖန်ဒေယမဟာဝနာမိတံဝရေထအာမဘဂိပါရှင်ဘုရားဟောဟောဗျာငါရှိရတင်ရပါလေလောကလိုက်ဆိုတော့ကိုလိုကပါဇက်ချီလန်းကျဲနေတာဟုတ်ဗျာလောကလိုက်ဆိုသမှာကွာမှန်ပါဗျာတောရွာကတောရွာကဩဃာသဩဃာသမာကနာညာကာလီညာငပြောညာကာယကံဝစီကံမနောကံကကူယ6ပြားငပယ်4ပြားတနပြေရှင်ပြားယက်ပြေရှင်ပါအပယ်4ပါးကတော့မှာစိတ်တတိကလာလေးခွင်းဆိုသည်ဖြစ်၍ဝိပတ္တိတရားကင်းလို့ဖြစ်၍ဘလဝနှခမ်းရှိခံပါတယ်ကြည့်မနေကြပါနဲ့ဣတရဏိနတဟဒရအရင်ကဒီလိုပြန်ပြင်စတိလံငပြန်ပြားဓမ္မိဓမ္မယာသာမိတယုတ်ငဆံကံကရအလုခံကတဝါစီတပကံပေးပါအေးဆံဝေတိလံဒေထမေဖတ်ေဘူးစီကွာစီဒုတိယဝိယာမနှခမ်းရှိဘူးဖတ်ေသလောထချံငလာကောငမြာကောသံဃံသံဘုခကောနမောတတဘဂဝါတောအရတောသမ္မာသမ္ဗုဒ္ဓတာဥက္ကံဒလဝံဖြစ်ထာမိဘုခံတရဏံကိစ္ဆာမိဘူးစီကွာစီဥက္ကံဒလဝံဖြစ်ထာမိဒုတိယဝိဘုခံတရဏံကိစ္ဆာမိခယံမာထညက်ပါလေတခုသမန္တာသက္ကဝါလေတုအမပတိငါပြန်လာနေစရာမရှိနေစရာမရှိဖာဒံပို့လာဒီကတောင်းရတာစိတ်မရှိဘူးညီလေးမောင်မီလားဟုတ်ရဲ့မြန်မာလေးယူပါစေမြန်မာပြည်ကွာဟုတ်ပါတတတန်းလက်ကြပါပြီဟုတ်ပါမိတ်ဆက်တန်းနာခံကြလို့ဗျာဟုတ်ကဲ့ဟုတ်ကဲ့ညီမလေးတမယ်လို့မုံမြတ်သိကြီးပါဗျာမုံမြတ်သိကြီးဆိုတဲ့ညီမငယ်ရဲ့Mira mi tu mi ma ye, ya lo caeré.
ဘောလေးခမရှိတော့ဘာတွေဌာနပြုတ်ပဲဟိုရှိဘောတော့အတန်ကောင်းအောင်ဆိုတော့ကြံမင်းလေးကိုကျွန်တော်ထူခဲ့တာကြံမင်းတခါကြီးဆိုထူမှာပေါ့အကြံမင်းတခါကြီးဆိုထူမှာပေါ့ထူမှာပေါ့အခေါ်ကြည့်ချင်လေကဖြိုးကြံမင်းတခါကြီးညဖြိုးကြံမင်းတခါကြီးစုတ်ချင်လာလေဘောလေးခမကြံစုတ်ရတဲ့ကြံမဟုတ်ဘူးဘာလို့လဲခုတ်ဖြစ်ပြီးငရဲမိလောင်းပြီသမီးလာဆက်ပြီးဆုံးနေတော့သမီးနာမဘယ်လိုခေါ်လဲဦးမြတ်တယ်ကြီးပါဟဲ့ယောနေရောဒီတညာမအလားဆုံးပြင်မယ်လောင်းရဲဆုံးလေးမကျွတ်ကြုံနေတယ်ပြုံးလို့နေလားရှက်ပြုံးရှက်ပြုံးရှက်ပြုံးမုံလာချင်းယုံပွဲယုံမကွဲမြောက်မဟုတ်ပါဘူးမြောက်ကပင်ကပုံမပြောတတ်တယ်ရှုံရုံစိတ်သန်းနေရင်းနေတဲ့ဟာလို့ယုံမကွဲရင်းမြင်လိုက်ကချောနေသလားရင်းမြင်လိုက်ကလာနေတာလားကွဲမင်းတို့တို့မင်းမယ်။အမေပါတော့တည့်ရနေ့ထွက်မှာဘာတိတ်စီလဲ။မယိုင်လာမယိုင်မမယိုင်လာလာမယိုင်လာလာအဲ့ဒီကိစ္စကောင်မလေးတော့မေးရတယ်လား။သူကြီးသားပဲတိမပေါ်လေးထိတ်စီ။အဲ့ဒါလေးထိတ်စီ။အဲ့ကောင်လေးตุยยีไม่ใช่นี่บ่บ่ล่ะเออตุยชื่อเลยซ่าล่ะซ่าแล้วเนี่ยชื่อว่าเนี่ยตุยยีได้ไม่ใช่เลยเนี่ยป่ะใช่เลยเนี่ยล่ะชื่อเสียก้าวล่ะโอเคอ่ะงาเนี่ยดูนี่ล่ะเนี่ยไม่ใช่ป่ะรู้ล่ะอุ้มนี่งาเนี่ยยีเปียวนี่ไม่ใช่เลยบลูบลูตุยยีล่ะบายป่ะใช่ชื่อเสียบายเนี่ยชื่อเสียก้าวล่ะชื่อเสียก้าวล่ะตุยตีว่ะพี่ด่าเนาะอำนาจไม่ผิดล่ะแพ้ตีรู้ป่ะโอ้โหบลูอย่าอ่ะงาโหတကယ်တော့ပချိုင်ရင်းနဲ့ဆိုတော့တကယ်ကောင်းတာဟုတ်တယ်ပြင်းပြုတ်ပြုတ်လိုက်ပချိုင်ရင်းနဲ့အဲ့ဒါငါလည်းတူနေတယ်ဘယ်ရပချိုင်ပါတော့ငါလည်းရင်းပြုတ်ရင်ပချိုင်ရင်းနဲ့ပြုတ်ကြည့်စမ်းပြင်ကြပြပါခင်ဗျာကြွက်ကလေးပားရိုက်ထားတယ်မင်းဒီကလေးကလည်းပချိုင်ပါလို့လာတာမဟုတ်ဘူးဟာဘာနဲ့လာလဲရင်းတက်ကလေးပေါ်ပေါ်လာလို့လာတာဟုတ်လားမလေးငါလည်းတက်ပါတယ်မယုံပါဘူးငါလည်းရင်းတက်ကလေးပေါ်ပေါ်ရှင်းကြည့်စမ်းပေါ်လေးတော့ကျွေးလာတယ်မဝလို့ကနုနာနေပါကောက်စားလို့ကိုချစ်စရာေကျွန်တော်ဤမန်းကြီးတွေ့ရင်းနဲ့ပျော်ကြည်ပျော်ကြည်ညီမလေးရွေရောက်ခဲ့ရင်ဟောဒီမှာကြက်လုတ်ခိုင်းမယ်ကိုသူကငါသုံးမှခိုင်းပြီမရိုင်းတာမဟုတ်ဘူးမိသားစုစာဝင်နေတဲ့ဟောဒီမှာကြက်ဒီပါလေခုတ်ဖို့ဒီကိုလုတ်ခိုင်းမယ်လို့ပြောတာအေးအခုကြက်လုတ်ခိုင်းတယ်လည်းမကောင်းတော့ပါဘူးကြက်ကြက်ကွေးလေးပေါ်နေစောက်ဘူးအမေရတော့မယိုင်းလားအဲ့ဒါမှမယိုင်းလားအမယိုင်းလားမိနာမယ်ဘယ်လိုခေါ်လဲမြစ်တာမြစ်တာနဲ့နာမည်ပြောင်းပြည်သာဘာလို့ပြောင်းမယိုင်းလဲဘာလို့မယိုင်းအဲ့တော့ကလူလေကောင်ကစားဘူးလို့ခေါ်တာခမရဗမာနေရယ်ကမာရတောင်ပိုင်းတောင်ပိုင်းကိုအင်္ဂလိပ်လိုဘယ်လိုခေါ်လဲ SOUTA ဆောက်ချစ်စနောလေးအရက်ကလေးပူပူလေးနဲ့တောင်ပိုင်းကိုအင်္ဂလိပ်လိုပြောပြီးစောက်ဘူးလို့ခေါ်တာရမ်းလားအင်္ဂလိပ်လိုစောက်လေကကမာရတောင်ပိုင်းမှာနေတော့အရက်ပူပူနဲ့ကောင်လေးဆိုတော့စောက်ဘူးလို့ခေါ်တာတင်စားပြီးခေါ်တာဒါရိုင်းလားတော့ရင်းကြီးရင်းတင်စားပြီးခေါ်တာအေးငါ့ဟောရက်ဘူးလို့စောက်ဘူးလို့ခေါ်တာချစ်ပြရက်ဘူးတော့မဟုတ်ပါဘူးမိဘကိုကျေးဇူးဆက်တဲ့နေနဲ့ရက်ကိုချွေတာထားတာပြောပြောတယ်ပြောတယ်ပြီးတော့ခန္ဓာကိုကြည့်တော့လိုက်လို့အမေပါကြီးတဲမှာကိုလာလေဆယ်လာမှာဖွားတယ်ကိုလာလေဆယ်လာမှာဖွားခင်မှာအမေပါကြီးတဲပဲနဲ့သူကတလားကြောက်အောင်တဲတော့ခန္ဓာကိုသေးသေးလေးအမေပိုက်ရှိတယ်တော့မောင်းမေးအောင်အမေပြေးရှေ့၆ပတ်ကျုံထိုးလို့ရတယ်နောက်၆ပတ်ကျုံထိုးလို့ရမှန်တယ်ခွက်တီကိုထိုးနေလို့လားပဲတို့ကခွက်တီပဲထိုးတာအမွေးရပွားတဲ့ခါကျတော့မင်းတို့ကိုယ်ဆယ်လာမှာပွားတယ်ကျွန်တော်ခေါ်လန်လာနဲ့ပွားတယ်အဲခေါ်လန်လာနဲ့ပွားတော့၃လသောမမွေးဘူးလားဟုတ်တယ်၃လသောမွေးတော့အမေရတက်တာလေအဖေရဝတ်တာအဲ့ဒါတော့ဘုလိုနဲ့ငါသားလေးကိုဖေကချစ်နေတာအဲ့တော့ဖေထောင်ကြလို့ပဲဖေထောင်ကြကိုလိုမလာရှင်နေနေတော့နေကြည့်သောဖြစ်ရင်ဘာတွေလုံးလဲစဉ်းစားပွားမိငုံငါကအနားလို့ပြီးမိစိတ်ဆူမလားမိငုံငါကနာနာနာအဲ့ဒါဘာနာနာနာဟုတ်ပါဘူးမရှိပါဘူးမင်းကျင်တယ်လို့ဟုတ်ပါဘူးမဟုတ်ပါဘူးမရှိပါဘူးမင်းကျင်တယ်လို့မဟုတ်ပါဘူးဟုတ်တာတခုကိုထောက်ခါပြမယ်ရောကြည့်ဒီနေ့အော်မောတမားရေကျွန်တော်ဓာတ်ပုံပြမယ်ကဘုံစားတိုင်းမှာထည့်ရတယ်။မာလီမာလီမြို့မှာဟိုဒီလားမာလီလားဒီလိုရဲ့ချင်းလေ။အာဒ
Yeah.
Man.
Thank you.
ေရှိတဲ့လူများအားလုံးကျမ်းမာချမ်းသာကြပါစေလို့ဂါရဝပြုဆုတောင်းရင်းအမြင့်လေးမြင့်ထီတမ်းပါခင်ဗျာ